မင်္ဂလာပါခင်ဗျာ M Square Programming နဲ့ကြိုဆိုပါရစေ။ဒီဗီဒီယိုမှာတော့ကျွန်တော်တို့အနေနဲ့ဒီ messenger.com ဆိုတဲ့ website ကိုဆက်လက်ပြီးတော့မှတိဆောက်သွားကြည့်ရအောင်ပါ။အရင်ကဗီဒီယိုတွေမှာတော့ကျွန်တော်တို့ဗာကြည့်ခဲ့တယ်လဲဆိုလို့ရှိရင်ဒီ CSS box model ဆိုတဲ့အကြောင်းကိုကြည့်ခဲ့ပါရစေ။အဲ့ဒီထဲမှာဒီ content ရယ် padding ရယ် border ရယ် margin ရယ်ကိုဘယ်လိုတိဆောက်ထားတယ်ဆိုတဲ့ဟာကိုကျွန်တော်တို့အနေနဲ့လေ့လာခဲ့ပါရစေ။တကယ်လို့အဲ့ဒီဗီဒီယိုကိုမကြည့်ရသေးဘူးဆိုလို့ရှိရင်အဲ့ဒီဗီဒီယိုနှစ်ခုကိုအရင်ကြည့်ဖို့ကျွန်တော်အနေနဲ့တိုက်တွန်းချင်ပါရစေ။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီဗီဒီယိုမှာသုံးပါမဲ့ဘဟုတုတတွေကအဲ့ဒီဗီဒီယိုတွေပေါ်မှာအခြေခံထားလို့ဖြစ်ပါတယ်။ကဲဒါဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဟိုးရင်ကဗီဒီယိုမှာတိဆောက်ခဲ့တဲ့ဒီ HTML လေးကိုကြည့်ရအောင်ပါ။ဒီ HTML ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒီမှာတိဆောက်မဲ့ messenger.com ရဲ့ HTML နဲ့ကွာခြားသေးတော့တွေ့ရမှာဖြစ်ပါတယ်။ဥပမာဆိုလို့ရှိရင်ဥပမာဒီ logo နဲ့ဒီညာဘက်က menu ကြားမှာ space မရှိတာရဲ့ပေါ့နော်ဒီမှာကြည့်လိုက်မယ်ရှင်အရန် cut နေတယ်ပေါ့နော်။ပြီးလို့ရှိရင်ကျွန်တော်ဒီ menu လေးတွေတော့ထောက်လိုက်မယ်ဆိုလို့ရှိရင်တို့ကထောက်လိုက်မှသူ့ရဲ့အောက်မှာ underline လေးပေါ်လာတော့သူ့ရမှာဖြစ်ပါတယ်အခုကျွန်တော်တို့ရဲ့ html မှာတော့မထောက်လဲထောက်လဲသူကအောက်မှာပေါ်နေတာဗောနော်အဲ့ဒါတွေရယ်ပြီးလို့ရှိရင်ဗောနော်ဒီ input element တွေကိုကြည့်လိုက်မယ်ဆိုလို့ရှိရင် input element နှစ်ခုရောဒီ sign in button ရောဒီ checkbox ရောတစ် line တည်းရှိနေတာဗောနော်ဒီမှာကျတော့သူ့ line နဲ့တူဗောနော်တစ် line ချင်းစီမှာတစ်ခုချင်းစီရှိနေတာရယ်ဗောနော်အဲ့ဒါတွေကြွားချသေးပါတယ်အဲ့ဒီဟာတွေကိုကျွန်တော်တို့အနေနဲ့ဒီ messenger.com ဆိုတဲ့ html ထဲမှာဗောနော်ရေးထားတယ်လို့မျိုးတူအောင်ကျွန်တော်တို့ရဲ့ဒီ html document ကိုဒီဗီဒီယိုထဲမှာပြင်ဆင်သွားပါမယ်ပထမဆုံးအနေနဲ့ကျွန်တော်တို့ဗောနော်ဒီ menu item တွေရဲ့အောက်မှာ underline လေးရှိနေတာကိုအရင်ဖြတ်ရအောင်ပါအဲ့ဒါတွေကိုဖြတ်ဖို့အတွက်ကျွန်တော်တို့သုံးတဲ့ property တစ်ခုရှိပါတယ်ဒါဆိုလို့ရှိရင်ဒီ element တွေကိုကိုယ့်ရဲ့ html document မှာရှာဖို့အတွက် visual studio code ကိုတွားပါပြီးလို့ရှိရင် index.html ကိုတွားလိုက်ပါပြီးလို့ရှိရင်ဒီကျွန်တော်တို့ပေါ့နော်အရင်ကဗီဒီယိုမှာတိဆောက်ခဲ့တဲ့ div class ကျွန်တော်တို့ menu ပေးထားတဲ့အောက်မှာကျွန်တော်တို့အဲ့ဒါတွေကိုတွေ့ရမှာဖြစ်ပါတယ်ပထမအဆုံးပေါ့နော်အပေါ်က logo ဒီ bay က logo ပြီးလို့ရှိရင်ဒီanchor link ဖြစ်တဲ့ဒါလေးတွေပေါ့နော်ဒီဟာလေးတွေတွေ့ရမှာဖြစ်ပါတယ်အဲ့ဒါတွေကတော့ဒီအောက်လေးခုကတော့ကျွန်တော်တို့ရဲ့အဲ့ဒီ menu item တွေဖြစ်ပါတယ်တစ်ခုနှစ်ခုသုံးခုလေးခုပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့အနေနဲ့ class တစ်ခုလောက်ပေးရအောင်ပါဒီအားလုံးကိုကျွန်တော်တို့အနေနဲ့ class menu item လို့ပေးရအောင်ပါပြီးလို့ရှိရင်အောက်ကသုံးခုလဲဒါမျိုးပေါ့နော် space ခံပြီးတော့မှမျိုး menu itemပြလို့ရပါတယ်ပြလို့ရှင် save လုပ်ပါပြလို့ရှင်ကျွန်တော်ရဲ့ style.css မှာတွားပြီးတော့မှတို့ကိုပေါ့နော် target လုပ်ဖို့အတွက် class ဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုပထမဆုံး .ရေးပေးရပါမယ်ပြလို့ရှင် menu item ဒီမှာ i ကိုအကြီးနဲ့ရေးပေးရပါမယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဒီမှာ i ကိုအကြီးနဲ့ရေးပေးလို့ပါ case sensitive ဖြစ်ပါတယ်ကိုတိကိုချအဲ့ဒါမှသူ့ရဲ့ class name ကိုရေးပေးရပါမယ်ပြလို့ရှင်ဒီ underline တွေကိုဖြတ်ဖို့အတွက်ကျွန်တော်တို့သုံးတဲ့ property ကဘာလဲဆိုလို့ရှိရင် text decoration ဆိုတဲ့ property ဖြစ်ပါတယ် text decoration ကိုကျွန်တော်တို့အနေနဲ့ဘာမှမလိုချင်ဘူးဆိုရင် none ဆိုပြီးမှပေးလို့ရပါတယ်ပြီးလို့ရှိရင်ဒါကို save လိုက်ပါပြီးလို့ရှိရင်ကိုယ့်ရဲ့ html ကိုပြန်သွားပါဒါဆိုလို့ရှိရင်အောက်ကပေါ့နော် underline လေးပျောက်တော့တာကိုတွေ့ရမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာဘာတွေ့ရမလဲဆိုလို့ရှိရင်ပေါ့နော်ဒီ menu item တွေရဲ့ color ကမတူတော့တွေ့ရမှာဖြစ်ပါတယ်ဥပမာဆိုလို့ရှိရင်ဒီအနောက်ဆုံးကနှစ်ခုကကြတော့သူကအပြာရုံလေးဖြစ်နေပြီးတော့မှဒီအရှေ့ကနှစ်ခုကတမျိုးပေါ့နော်အဲ့ဒါကဘာဖြစ်လို့လဲဆိုလို့ရှိရင်ဒီအရှေ့က link နှစ်ခုကိုကျွန်တော်အနေနဲ့အရင်က click လုပ်ထားလို့ဖြစ်ပါတယ် click လုပ်ထားပြီးမှအဲ့ဒီ link ကိုသွားလည်ထားပြီးပြီဆိုလို့ရှိရင်သူကအဲ့လို color လေးပြောင်းသွားပါတယ်တကယ်လို့အများကျွန်တော်ကဒီတတိယ link ကိုလည်းအဲ့လို click နှိပ်လိုက်မယ်ပြီးလို့ရှိရင်back ကိုနှိပ်လိုက်ပြန်ပြန်လာမယ်ဆိုလို့ရှိရင်ဥမာ click နှိပ်လိုက်ပြီးတဲ့အတွက်ကြောင့်မလို့သူကဒါမျိုး color ပြောင်းတော့တွေ့ရမှာဖြစ်ပါတယ်။အဲ့ဒါဘာဖြစ်လို့လဲဆိုလို့ရှိရင်ဒီ browser တွေကနေပေါ့နော် Chrome ဖြစ်ဖြစ် Firefox ဖြစ်ဖြစ်ကနေသူကနေသူ color change ပေးထားတာဖြစ်ပါတယ်ပေါ့နော်။သွားလည်ပြီးတဲ့ website တွေကိုသွားလည်ပြီးတယ်ဆိုတော့တိအောင်ပေါ့နော်။တကယ်လို့များကျွန်တော်တို့ကဥမာဒီ messenger.com ဆို website ကိုကြည့်လိုက်ပါကျွန်တော်တို့သွားလည်ပြင်လဲဒါကကျွန်တော်တို့အရင်ကလည်ထားတဲ့ link တွေဖြစ်ပါတယ်။သွားလည်ထားရင်လည်းသူက color ကအတူတူဖြစ်နေတာတွေ့ရမှာဖြစ်ပါတယ်။ကျွန်တော်တို့လည်းဒီပေါ့နော်ကျွန်တော် HTML မှာအဲ့လိုမျိုးလေးလိုချင်ပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်ဘာလုပ်လို့ရလဲဆိုလို့ရှိရင်ပေါ့နော် now property တခုတုံးလို့ရပါတယ်။ဒီ menu item မှာကျွန်တော် now property ကအဲ့ဒါဘာလဲဆိုလို့ရှိရင်သူရဲ့ color ကိုတန်ဖိုးကို inherit ဆိုပြီးမှကျွန်တော်တို့ပေးလို့ရပါတယ် inherit ဆိုတာကတော့ဘာပြောချင်တယ်လဲဆိုလို့ရှိရင်ဒီ browser တွေကနေတတ်မှတ်ထားတဲ့ color ကိုမလိုချင်ဘူးပေါ့နော်သူကငူကိုတရားရှိနေတဲ့ color ကိုလိုချင်တယ်ဆိုတဲ့အသိပဲဖြစ်ပါတယ်ကဲဒါကိုကျွန်တော် save လိုက်ပါမယ်ပြီးလို့ရှိရင်ပေါ့နော်ကျွန်တော်ရဲ့ browser ပြန်သွားလိုက်ပါဒါဆိုလို့ရှိရင်အကုန်လုံးကအမဲရောင်ဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်
Okay, ဒါဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီ logo နဲ့ menu item တွေကြားမှာပေါ့နော်ဒီ messenger.com ကလိုမျိုး space လည်းမထည့်ခင်မှာဒီအောက်ကပေါ့နော် input button နဲ့ checkbox တွေကိုတူ line နဲ့တူပေါ့နော်ဒီမှာလိုမျိုးရှိနေအောင်အရင်လုပ်ရအောင်ပါ။ဘာဖြစ်လို့ကျွန်တော်တို့ဒီ input element တွေပြီးလို့ရှိရင် button နဲ့ checkbox တွေကတ line နဲ့ရှိနေတယ်လဲဆိုလို့ရှိရင်အဲ့ဒီ element တွေအကုန်လုံးကသူ့ရဲ့ logo တွေကပါလာတဲ့ display property ရဲ့ value ကသူက inline ဖြစ်နေလို့ပါ။ဒါကိုကျွန်တော်ဟို share video မှာ inline နဲ့ block level အကြောင်းရှင်းပြတော့ငါကျွန်တော်ရှင်းပြခဲ့ပါတယ်တကယ်လို့နားမလည်ဘူးဆိုလို့ရှိရင်အဲ့ဒီဗီဒီယိုမှာထပ်ပြီးတော့ကြည့်နိုင်ပါတယ်ဒါဆိုလို့ရှိရင်ဒီ element လေးခုကိုသူရဲ့ display property ကိုပေါ့နော် block ပေးကြည့်အောင်ပါကိုရဲ့ html ကိုပြန်သွားပါ index.html ပြန်သွားပါပြီးလို့ရှိရင်အဲ့ဒါတွေကဘာဖြစ်မလဲဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒီမှာခောက်ထားပါတယ်ဒီမှာအများလေးတာမျိုးဖြစ်နေတယ်ဆိုရင်ကျွန်တော်ခောက်ထားလို့ပါအဲ့တော့ပြန်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ဒါကိုချက်ပေးมาဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ input နှစ်ခုကဒီမှာ add ဖြစ်ပါအဲ့ဒါဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာ sign in cloud လေးပြီးလို့ရှိရင်ဒီမှာ checkbox လေးပေါ့နော်ကဲဒါဆိုလို့ရှိရင်ဒီ element လေးခုစလုံးကို display property block ပေးဖို့အတွက်တို့လေးခုစလုံး class တစ်ခုပေးရအောင်ပါclass ပြဖို့အတွက် class ပြီးလို့ရှင်ညီမြချင်းပြီးလို့ရှင် quote အစ quote အဆုံးရဲ့ကြားမှာပေါ့နော်သူရဲ့ class name ကိုပေးရပါမယ်ဥပမာကျွန်တော်တို့အနေနဲ့ block element လို့ပေးရအောင်ပါပေါ့နော်အဲ့ဒါကို copy လုပ်လိုက်ပါပြီးလို့ရှင်အောက်မှာလည်းဒီမှာကြားမှာပေါ့နော်ဒီမှာ space ခံပေးရပါမယ်ပြီးလို့ရှင်ဒီ button မှာလည်း space ခံပြီးတော့မှသူရဲ့class ကိုလို့ပေးပါမယ်ပြီးလို့ရှင်ဒီ input မှာလည်းသူရဲ့ class ကိုလို့ပေးပါမယ်ဒီကြားမှာပေးပေးဒီအနောက်မှာပေးပေးကိစ္စမရှိပါဘူးအရေးကြီးတာသူတို့ကြားမှာဒီ space ခံပေးဖို့အရေးကြီးပါတယ်ကြည့်ပြီးလို့ရှိရင်ကျွန်တော်တို့အဲ့တော့ save လိုက်ပါပြီးလို့ရှိရင်ကိုယ့်ရဲ့ html ပြန်သွားလိုက်ပါဘာမှထူးခြားမလာသေးပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့ block element ဆိုတဲ့ class ကိုဘာမှမလုပ်ရသေးလို့ပါအဲ့ဒါကိုပေါ့နော် display property block ပေးဖို့အတွက်ကိုယ့်ရဲ့ css file ကိုပြန်သွားပါပြီးလို့ရှိရင် menu item ရဲ့အောက်မှာဘယ်ညမှာရေးရရပါတယ်ပေါ့နော် class ဖြစ်တဲ့အတွက်ကြောင့်မလို့သူ့ကို dot ပြီးလို့ရှိရင် block ပြီးလို့ရှိရင် element ဒီမှာဒီအထက်မှာရေးထားတဲ့အတိုင်းကိုရေးပေးရပါမယ် e ရအကြီးနဲ့ရေးထားရင်ဒီမှာလည်း e ရအကြီးနဲ့ရေးပေးရပါမယ် case sensitive ဖြစ်ပါတယ်အဲ့ဒါအရေးကြီးပါတယ်ပြီးလို့ရှိရင်တို့ကို display property block လို့ကျွန်တော်ပေးလိုက်ပါမယ်ပြီးလို့ရှိရင် save လိုက်ပါပြီးလို့ရှိရင်ကိုယ့်ရဲ့ html ကိုပြန်သွားလိုက်ပါဒါဆိုလို့ရှိရင်တို့ကအကုန်လုံးကတစ်လိုင်းမှာတစ်ခုချင်းစီရှိနေတာကိုတွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ဒီ messenger.com မှာကြည့်လိုက်မယ်ဆိုလို့ရှိရင်ပေါ့နော်ဥပမာကျွန်တော်တခုကြံခဲ့ပါတယ်အဲ့ဒါဘာလဲဆိုရင်ဒီမှာ keep me sign in ဆိုရဲစာဖြစ်ပါတယ်သူက checkbox နဲ့ align ထဲမှာရှိနေတာပေါ့နော်အဲ့ဒါကိုကျွန်တော်တို့အခုကျွန်တော် HTML မှာထည့်ရအောင်ပါပထမဆုံးဒီ checkbox ကိုရှာပါဒီ checkbox ကဘယ်အဖြစ်မလဲဆိုလို့ရှိရင်ပေါ့နော်ဒါလေးဖြစ်ပါတယ်ကျွန်တော်တို့ဒီမှာ checkbox လို့ type က checkbox လို့ပေးထားပါတယ်သူ့ရဲ့အောက်မှာပေါ့နော်ကျွန်တော်တို့ now span tag ကိုတုံးပြီးတော့မှကျွန်တော်တို့အဲ့ဒီစာကိုရေးရအောင်ပါ span tag ကသူက inline ဖြစ်ပါတယ်ပြီးလို့ရှင်ဒီစာကို copy လုပ်လိုက်ပါပြီးလို့ရှင်ဒီမှာ paste လုပ်ထည့်လိုက်ပါပြီးလို့ရှင် save လိုက်ပါပြီးရင်ကို html ပြန်သွားပါပြီးရှင်အဲ့ဒီစာလေးပေါ်လာတော့တွေ့ရမှာဖြစ်ပါတယ်ဒါပေမဲ့သူကနောက်တစ်လိုင်းမှာတွက်ရှိနေတာကိုတွေ့ရမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှင်ကျွန်တော်တို့အနေနဲ့ဒီ checkbox ကို block element လို့ class ပေးထားပါတယ်အဲ့ဒီ class ကိုကျွန်တော်တို့ display block ပေးထားတယ်ပေါ့နော်တကယ်လို့ကျွန်တော်တို့ကအဲ့ဒါကို display block လို့ပေးထားတယ်ဆိုလို့ရှင်သူ့ရဲ့အနောက်မှာဒီ now element တခုကလာပြီးတော့ cut နေလို့မရပါဘူး Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ပေါ့နော်ဒီ input type checkbox ရဲ့ဒီ class ကိုဒါမျိုးလေးဖြတ်လိုက်ရအောင်ပါဖြတ်လိုက်ပြီးလို့ရှိရင် save လိုက်ပါပြီးလို့ရှိရင်ပြန်သွားလိုက်ပါဒါဆိုလို့ရှိရင်ပေါ့နော်သူက display block မဟုတ်တော့ပါဘူးအဲကြောင့်မလို့သူ့ရဲ့အနားမှာဒီ now element တခုကဒါမျိုးလာရှိနေလို့ရတာဖြစ်ပါတယ်ဒီ sign in ကကြတော့သူ့ရဲ့ line မှာသူရှိနေတော့ဘာဖြစ်လို့လဲဆိုတော့သူက block ဖြစ်နေတဲ့အတွက်ကြောင့်မလို့ပါ display block ဖြစ်တဲ့ element တွေကသူ့ရဲ့ element အနောက်မှာပေါ့နော် now element တခုကဒါမျိုးလာရှိလို့မရပါဘူးကြည့်ဒါဆိုလို့ရှိရင်ကျွန်တော်တို့ပေါ့နော်ဒါကိုလည်းတစ်လိုင်းတည်းရှိအောင်လုပ်ထားပြပါပြီကြည့်ဒါဆိုရှင်ဒါနဲ့တော်တော်လေးဆင်းနေတာကိုတွေ့ရမှာဖြစ်ပါတယ်ကြည့်ဒါဆိုလို့ရှိရင်ပေါ့နော်ဒီ sign in ဆိုတဲ့ button လေးကိုကြည့်ရအောင်ပါဒီ button ကြည့်လိုက်မယ်ဆိုလို့ရှိရင်သူ့မှာနည်းနည်းလေးလုံးနေတာတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ button ကိုကြည့်လိုက်လို့ရှိရင်ပေါ့နော်ပို့ပြီးတော့ပြားနေတယ်ပြီးလို့ရှိရင်သူ့မှာပေါ့နော် background color ကိုပေါ့နော်အပြာရောင်လိုလိုပေးထားတော့တွေ့ရမှာဖြစ်ပါတယ်ဒါကိုပြင်ဖို့အတွက်ကျွန်တော်အနေနဲ့ဒီ sign in button နဲ့ဒီ apo input နဲ့ဒီအောက်ကပေါ့နော် checkbox နဲ့ keep me sign in ဆိုတဲ့ element တွေကြားမှာကျွန်တော်အနေနဲ့ space လေးပေါ့နော်အကွာဝေးလေးနဲ့ပေးခြင်းပါတယ်ဘာဖြစ်လို့လဲဆိုလို့ရှင်ကျွန်တော်တို့ရဲ့ button ကိုကြည့်လိုက်မယ်ဆိုလို့ရှင်တော်တော်လေး cut နေတယ်ပေါ့နော်အဲ့ဒါကိုကျွန်တော်အနေနဲ့ဘယ်လိုပေးလို့ရလဲဆိုလို့ရှင်ကျွန်တော်တို့ရဲ့ html ကိုသွားပါ
ီးလို့ရှိရင်ဒီပေါ့နော် sign in button ဆိုတဲ့ element ကိုရှာပါရှာပြီးပြီဆိုလို့ရှိရင်သူ့ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ class ကို block element လို့ပေးထားပါတယ်ပေါ့နော်ဒီအပေါ်ကနှစ်ခုလည်း block element လို့ပေးထားတယ်ပေါ့နော်တကယ်လို့ဒါကျွန်တော်ကဒီ css မှာတွားပြီးတော့မှဒီ block element class ကိုဒီမှာသူ့ရဲ့ပေါ့နော်အရင်က video မှာကျွန်တော်တို့လေးလာွားတဲ့ margin အကြောင်းပေါ့နော်ကို margin နဲ့ margin top နဲ့ margin bottom ကိုကျွန်တော်ကဘာဖြစ်လို့လဲဆိုလို့ရှိရင်သူ့ရဲ့အောက်နဲ့သူ့ရဲ့အပေါ်ကိုကျွန်တော်က margin ကိုတုံးပြီးတော့မှနေရာလေး space လေးဒါမျိုးခံကျင်တယ်ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ပေါ့နော်တကယ်လို့များကျွန်တော်တို့ဒီမှာဒီ block element ဆိုတဲ့အထဲမှာဒါ margin top နဲ့ margin bottom ကိုပေးလိုက်မှဆိုလို့ရှိရင်ဒီ button မှာပဲတက်ရောက်မှာမဟုတ်ဘူးလို့ဒီအပေါ်ကinput နှစ်ခုမှလည်းသူကတက်ရောက်တော့မှဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့သုံးခုစလုံးကသူတို့ရဲ့ class name ကအတူတူဖြစ်နေတဲ့အတွက်ကြောင့်မလို့ပါ။ကျွန်တော်တို့ဒါမျိုးသတ်မှတ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ HTML document မှာရှိတဲ့ပေါ့နော် element တွေအကုန်လုံးအဲ့ဒီ class name ရှိတဲ့ element တွေအကုန်လုံးကဒီအထက်မှာကျွန်တော်တို့ရေးတဲ့ CSS CMC ကနေအကျုံးဝင်มาဖြစ်ပါတယ်။အဲကြောင့်မလို့အခုကျွန်တော်တို့အနေနဲ့ဒီ block element ကိုပေါ့နော် margin top နဲ့ margin bottom ကိုပေးလိုက်မယ်ဆိုလို့ရှိရင်တို့နှစ်ခုအပေါ်ပါအဲ့ဒီ CSS CMC ကအကျိုးတက်ရောက်มาဖြစ်ပါတယ်။ကဲဒါဆိုလို့ရှိရင်ကျွန်တော်အနေနဲ့လည်းဒီ input element နှစ်ခုကိုကြီးလိုက်မယ်ဆိုလို့ရှိရင်ပေါ့နော်နည်းနည်းလေး space ွာချထားတာကိုတွေ့ရတဲ့အတွက်ကြောင့်မလို့ကျွန်တော်အနေနဲ့တို့နှစ်ခုလည်း space လေးွာချအောင်ကျွန်တော်အနေနဲ့ margin လေးကိုပေးပါမယ်။ margin ကကျွန်တော်ကဒီညာဘက်နဲ့ညာဘက်နဲ့ဘဲဘက်ကိုမလိုချင်ပါဘူးအပေါ်နဲ့အောက်ဘက်လိုချင်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီမှာ block element ရဲ့အထက်မှာပေါ့နော် margin ကိုကျွန်တော် top ပေးပါမယ် margin top ကိုကျွန်တော် block ပေးခြင်းလဲဆိုလို့ရှိရင်30 pixel ပေးလိုက်ပါမယ်ပြီးလို့ရှိရင်နောက်တစ်ခုက margin bottom ကိုကျွန်တော်အနေနဲ့30 pixel ပေးလိုက်ပါမယ်ကျွန်တော်ဒီ margin တို့ padding တို့ border တို့အကြောင်းကိုအရင်ကပေါ့နော် css box model ဆိုတဲ့ video တွေမှာအသေးစိတ်ရှင်းပြထားပါတယ်တကယ်လို့နားမလည်ဘူးဆိုလို့ရှိရင်အဲ့ဒီမှာကြည့်နိုင်ပါတယ်ကဲဒါဆိုလို့ရှိရင်ကျွန်တော်အနေနဲ့ဒီလိုမျိုး margin နဲ့အပေါ်နဲ့အောက်ကိုပေးလိုက်တဲ့အတွက်ကြောင့်မလို့ဘယ်လိုပေါ်လာမလဲဆိုလို့ရှိရင်ဒါကို save လိုက်ပါ save ပြီးလို့ရှိရင်ကိုယ့်ရဲ့ html ကိုတွားလိုက်ပါတွေးတဲ့အတိုင်းပဲပေါ့နော်တို့ရဲ့ဂျားမှာဒါမျိုး space နေရာလေးပါလာတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါဘာဖြစ်လို့လဲဆိုလို့ရှိရင်ဒီ element အတွက်လည်းကျွန်တော်တို့ margin top နဲ့ margin bottom ကို30 pixel ပေးတယ်ဒီ element အတွက်လည်း margin top နဲ့ bottom ကို30ပြင်ဒီ element အတွက်လည်း top နဲ့ bottom ကို30ပေးထားတဲ့အတွက်ကြောင့်မလို့ပါကဲဒါဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ပထမဆုံးဒီ sign in ဆိုတဲ့ button ရဲ့သူ့ရဲ့ background color ကိုပြောင်းကြည့်အောင်ပါ background color ကိုပြောင်းဖို့အတွက်ပေါ့နော်ဒီ messenger.com ဆိုတဲ့ဒီ sign in ဆိုတဲ့ button ရဲ့ background color ဘာကိုအသုံးပြုထားတယ်လဲကိုတည်ကျင်တယ်ဆိုလို့ရှိရင်သူ့ရဲ့အပေါ်မှာ right click ကိုနှိပ်ပါပြီးလို့ရှိရင် inspect ဆိုတာလေးကိုရွေးပေးလိုက်ပါပြီးလို့ရှိရင်ဒီ window လေးအောက်မှာပေါ်လာတာတွေ့ရမှာဖြစ်ပါတယ်ဥပမာဒါရဲ့အသေးပြပါလဲဆိုလို့ရှိရင်ဒီမှာနှစ်ချမ်းရှိပါတယ်ဒီဘယ်ဘက်အချမ်းနဲ့ဒီညာဘက်အချမ်းဒီညာဘက်အချမ်းမှာဒီအပေါ်မှာ menu တွေရှိပါတယ်အဲ့ menu ရဲ့ဒီမှာ style ဆိုတဲ့အောက်မှာ css တွေရှိပါတယ်အဲ့ဒီ css တွေကဒီညာဘက်မှာပေါ့နော်ဒီမှာ select လေးအပြာရုံနည်းနည်းလေးလှုပ်ထားပေးတယ်အဲ့ဒီ element ရဲ့အပေါ်မှာအကျိုးတက်ရောက်နေတဲ့ css တွေဖြစ်ပါတယ်ဥပမာကျွန်တော်အနေနဲ့တခြား element တွေကကျွန်တော်ဒီမှာဒါမျိုးလေးရွေးလိုက်မယ်ဆိုလို့ရှိရင်ဒီမှာ css လေးသူ့ရဲ့ css သူ့အပေါ်မှာတက်ရောက်နေတဲ့ css လေးပြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်အခုကျွန်တော်အနေနဲ့ဒီမှာ button ဆိုတော့ကျွန်တော်ဒါမျိုးတွတ်ထောက်လိုက်ပြီးတော့ click လိုက်မယ်ဆိုလို့ရှိရင်ဟိုးအပေါ်မှာတွေ့တဲ့အတိုင်းသူက select ပေါ့နော်သူက highlight လေးလုပ်ပြီးပါတယ်ပြီးလို့ရှိရင်ဒီဘက်ညာဘက်ရဲ့ style ဆိုတော့ menu အောက်မှာကြည့်ကြည့်ပါပြီးလို့ရှိရင်ဒီမှာ background color ဆိုတော့တွေ့ရမှာဖြစ်ပါတယ်အဲ့ဒီ color ကိုသူကตัว hex code เนี่ยปี้ทาบาระไอ้ที่ hex code ကိုคลิกလုပ်လိုက်ပါပြီးလို့ရှင်အဲ့ဒါကို control c ပေါ့เนาะဥပမာ window မှာ mac မှာဆိုလို့ရှင် command c နဲ့ copy လုပ်လိုက်ပါคลิกလုပ်ပြီးလို့ရှင် copy လုပ်ပြီးတော့မှာကိုယ့်ရဲ့ဒီ html ကိုပြန်သွားပါကျွန်တော်တို့ဒီမှာမပြောင်းဘဲနဲ့ဒီ button ရဲ့ background color ကိုပြောင်းဖို့အတွက်ပေါ့เนาะကျွန်တော်ရဲ့ html ကိုပြန်သွားပါhtml ကိုတွားလိုက်မယ်ဆိုလို့ရှင်တကယ်လို့များပေါ့เนาะအခုကျွန်တော်တို့ဒီ block element ကိုတာကျွန်တော်တို့ background color ကိုဒါမျိုးပေါ့နော်ခုနက copy လုပ်ထားတဲ့ဟာကို paste လုပ်ထည့်လိုက်ပါဒါမျိုးပေးလိုက်မယ်ဆိုလို့ရှင်ဘာဖြစ်လာမယ်ထင်ပါတယ်လဲကျွန်တော်ပြန်ကြည့်လိုက်ပါဘာဖြစ်လာတယ်လဲဆိုလို့ရှင်ဒီ input နှစ်ခုစလုံးက button ကိုသူ့ရဲ့ color ကအဲ့လိုပြောင်းသွားတော့သူ့ရမှာဖြစ်ပါတယ်ကျွန်တော်တို့တကယ်တမ်းလိုချင်တာဒီ button ရဲ့ background ကိုပဲကျွန်တော်တို့ change ချင်တာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဒီ block element ဆိုတဲ့ဒီ class အောက်မှာကျွန်တော်တို့ဒီ background color ကိုပေးလို့မရပါဘူးအဲကြောင့်ကျွန်တော်ဒါကိုခဏလေးပြန်ဖြတ်လိုက်ပါမယ်ပြီးလို့ရှိရင်ပေါ့နော်ကျွန်တော် save လိုက်ပါမယ်ပြီးရင်ပြန်သွားလိုက်ပါဒါမျိုးပြန်မြင်ရမှာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ကျွန်တော်ဘာလုပ်လို့ရလဲဆိုလို့ရှိရင်ပေါ့နော်ဒီ button ဆိုတဲ့ class ပေါ့နော်သူ့ရဲ့ class ကိုကျွန်တော် class နှစ်ခုပေးလို့ရပါတယ် block element ရောပြီးလို့ရှိရင်နောက် class တစ်ခုထပ်ပေးလို့ရပါတယ်အဲ class တစ်ခုကိုထပ်ပေးဖို့အတွက်ဒီမှာပေါ့နော်
space ခံပေးရပါမယ် space ခံပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ sign ပြီးလို့ရှိရင် i ကိုအကြီးနဲ့ in ပြီးလို့ရှိရင် button ဆိုမှကျွန်တော်နာမည်ပေးခြင်းပါတယ်ဒါကိုကိုချိုက်လို့ရေးလို့ရပါတယ်ဥပမာကျွန်တော်အနေနဲ့ပြောရမယ်ဆိုရင်မြန်မာလို့ကျွန်တော်ရေးလို့ရပါတယ်နာမည်ပေးလို့ရပါတယ်ဗောနောဒါဆိုလို့ရှိရင်ဒီ button မှာ class ကနှစ်ခုရှိနေတာကိုတွေ့ရမှာဖြစ်ပါတယ်ဆိုရဲခါကျတော့ဒီ block element အတွင်းမှာရေးထားတဲ့ css ရောတကယ်လို့များကျွန်တော်တို့နောက်မြန်မာအတွက်ရောထပ်ရေးမယ်ဆိုလို့ရှိရင်ဗောနောအဲ့ဒီမြန်မာအထက်မှာရေးထားတဲ့ css လဲသူ့ရဲ့ button ထဲမှာအကျုံးဝင်မှာဖြစ်ပါတယ်ဒါပေမဲ့မြန်မာအထက်မှာရေးထားတဲ့ css ကဒီအပေါ် block element နှစ်ခုအတွက်အကျုံးဝင်မှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင်ဒီအပေါ်က element နှစ်ခုအားမြန်မာဆိုရက် class မရှိလို့ပါကဲဒါဆိုလို့ရှိရင်ကျွန်တော်ဒီမြန်မာဆိုရက် class ကိုပထမဆုံးဒီ html ကို save လိုက်ပါပြီးလို့ရှိရင်ကိုယ့်ရဲ့ဒီ browser ပြန်သွားပါဒါဆိုရင်ဒီမှာဘာမှ change မထားသေးပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီမြန်မာဆိုရက် class ကိုမတုံးရသေးလို့ပါကဲဒါကိုပြီးလို့ရှိရင်ကိုယ့်ရဲ့ css မှာပြန်သွားပါဒီ block element ဆိုရက်အောက်မှာကျွန်တော်တို့ dot ပေါ့နော်မြန်မာကျွန်တော်ရေးပါမယ်ပြီးလို့ရှိရင်အဲ့ဒီအောက်မှာကျွန်တော်အနေနဲ့ background color ကိုအိုးမှာကျွန်တော်အနေနဲ့အလွယ်တကူလေးဖြစ်သွားအောင် green လေးကျွန်တော်ပေးလိုက်ပါမယ်ပေါ့နော်ကျွန်တော်ကိုကြိုက်တဲ့ color ပေးလို့ရပါတယ် green နဲ့ကျွန်တော်ပေးပြီးတော့ကျွန်တော် save လိုက်မှပြီးလို့ရှိရင်ကိုရဲ့ html ကိုပြန်သွားပါဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ button လေးပဲသူက green ဖြစ်လာတာကိုတွေ့ရမှာဖြစ်ပါတယ်အပေါ်ကခုနကတည်းကလိုမျိုး input နှစ်ခုက color ပြောင်းမလာပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင်အပေါ်က input နှစ်ခုကဒီမြန်မာဆိုတဲ့class မရှိလို့ပါအဲကြောင့်မလို့ဒီမြန်မာဆိုတဲ့ class ရဲ့အတွင်းမှာရေးထားတဲ့ css စီမင်းစီကန်းကသူတို့နှစ်ခုအပေါ်မှာအကျိုးတက်ရောက်ခြင်းမရှိပါဘူးဒီလိုပေါ့နော် class ကိုနှစ်ခုတုံးခြင်းအပြင်ပေါ့နော်အဲ့လိုမျိုး element တစ်ခုနဲ့တစ်ခုကိုကျွန်တော်တို့မတူညီတဲ့ css တွေပေးလို့ရပါတယ်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ green ကအစားကျွန်တော်တို့ခုနက Facebook Messenger ပြန်သွားလိုက်ပါပြီးလို့ရှိရင်ဒီ button လေးရဲ့ background color ကို copy ပြန်လုပ်လိုက်ပါ copy လုပ်ပြီးတော့မှဒီ green ကိုဖျက်လိုက်ပြီးတော့မှဒီမှာ paste လုပ်ထည့်လိုက်ပါကျွန်တော် save လိုက်ပါပြန်ပြန်သွားလိုက်ပါဒါဆိုလို့ရှိရင်ဒီမှာကျွန်တော်ဘတ်တန်လေးကအဒီ color လေးဖြစ်လာတာကိုတွေ့ရမှာဖြစ်ပါတယ်။ဒါဆိုရင်နောက်တစ်ခုအနေနဲ့ဒီ cloud လေးကိုလုံးအောင်ဘယ်လိုလုပ်ထားလဲဆိုတော့ကြည့်အောင်ပါ။ဒါမျိုးဘတ်တန်ကိုဒါမျိုးလုံးလုံးလေးလုပ်ချင်တယ်ဆိုလို့ရှိရင်သူ့ကိုတုံးတဲ့ property ကဘာလဲဆိုလို့ရှိရင် border radius ဆိုတဲ့ property ဖြစ်ပါတယ်။ဥပမာကျွန်တော်ဒီ cloud ကို right click လုပ်ပြီး inspect လုပ်လိုက်မယ်ဆိုလို့ရှိရင်ပေါ့နော်ဒီမှာသူ highlight လုပ်ပေးထားတယ်ပြီးလို့ရှိရင်ဒီညာဘက်မှာသူ့ရဲ့ css မှာကျွန်တော်ရှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာ number လေးခုလောက်မှာဒီမှာ border radius ဆိုမှသူ24 pixel ပေးထားပါတယ်တကယ်လို့ကျွန်တော်ဒါကို off လိုက်လို့ရပါတယ်ဒီ bevel ကဒီအမှန်ချစ်တာတဲ့ဟာကိုကျွန်တော် off လိုက်မယ်ဆိုလို့ရှင်တွေ့တဲ့အတိုင်းပဲသူက lay down လည်းဖြစ်သွားတာပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော်အနေနဲ့ဒီ border radius ဆိုတဲ့ property ကိုတုံးပြီးတော့မှကျွန်တော်တို့ပတ်တန်ဒီကိုပေါ့နော်လုံးဝလုံးတွားတာမဟုတ်တော့မှဒါမျိုးလေးပုံစံဖြစ်အောင်ကျွန်တော်တို့ဖန်တီးလို့ရပါတယ်ကြည့်သဆိုရင်ကျွန်တော်တို့ရဲ့ html ကိုပြန်သွားပါပြီးလို့ရှိရင်ပေါ့နော်အခုကျွန်တော်တို့ဒီပတ်တန်ကိုကျွန်တော်တို့မြန်မာဆိုမျိုး cluster ဖြစ်သားပါတယ်အခုအဲ့ဒီမြန်မာဆိုတဲ့အောက်မှာကျွန်တော်တို့ set ရေးလို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့ border radius ဆိုတဲ့ဟာကိုအသုံးပြုပြီးတော့မှသူ့ကိုကျွန်တော်အနေနဲ့24 pixel လို့ကျွန်တော်ပေးကြည့်ရအောင်ပါပြီးရင် save လိုက်ပါပြီးရင်ကျွန်တော်တို့ရဲ့ html ကိုပြန်သွားပါတွေ့တဲ့အတိုင်းပဲသူ့ရဲ့ button လေးကဒါမျိုးလေးလုံးလာတော့တွေ့ရမှာဖြစ်ပါတယ်ခုပေါ့နော်ဒီသူ့ရဲ့ဒီပတ်ဝန်းကျင်မှာသူက border လေးရှိနေပါတယ် html မှာပေါ့နော်သူ့ရဲ့ button ကိုတုံးမယ်ဆိုလို့ရှင်ဒီ logo တွေကပါလာတဲ့ border ရှိပါတယ်အဲ့ဒီ border ကိုကျွန်တော်တို့တကယ်လို့မလိုချင်ဘူးဆိုလို့ရှင်ကျွန်တော်ဘာလုပ်လို့ရလဲဆိုလို့ရှင် border ပြီးလို့ရှင် property ကိုအသုံးပြုပြီးတော့မှကျွန်တော်တို့ none ဆိုပြီးမှကျွန်တော်တို့ပေးလို့ရပါတယ်ကျွန်တော်တို့ border none ဆိုတဲ့အသေးပဲဗာလဲဆိုလို့ရှိရင် border မလို့ချင်ဘူးဆိုတဲ့အသေးပဲဖြစ်ပါတယ် border တို့ဒီ margin တို့အကြောင်းကိုကျွန်တော်အရင်ကဗီဒီယိုမှာ description ပြထားပါတယ်တကယ်လို့နားမလည်ဘူးဆိုရင်အမှားပြန်ကြည့်နိုင်ပါတယ်ခုကျွန်တော်တို့ border ကို none လို့ပေးလိုက်ပါပြီဒါကို save လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ html ကိုပြန်သွားလိုက်မယ်ဆိုလို့ရှိရင်တွေ့တဲ့အတိုင်းပဲသူကခုနက border လေးပျောက်သွားမှာဖြစ်ပါတယ်ပြီးလို့ရှိရင်ပေါ့နော်ဒီအထက်ကပေါ့နော်သူ့ရဲ့ဆိုင်းအင်ဆိုတဲ့စာလေးကို color လေးကျွန်တော် change ချင်ပါတယ်ဒီမှာတော့သူအဖြူရောင်လေးလုပ်ထားတယ်ပေါ့နော်အဲ့ဒါကိုကျွန်တော်က color လေးကို change ဖို့အတွက် color ကျွန်တော်အနေနဲ့ဒါမျိုးရေးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော် white ပေါ့နော်အဖြူရောင်လိုချင်တဲ့အတွက်ကြောင့်မလို့ကျွန်တော် white လို့ပဲကျွန်တော်တံပိုးပေးလိုက်ပါမယ်ပြီးလို့ရှိရင် save လိုက်ပါပြီးလို့ရှိရင်ကိုယ် html ပြန်သွားပါတွေ့တဲ့အတိုင်းပဲဒီမှာ color လေးက white လေးဖြစ်သွားတော့တွေ့ရမှာဖြစ်ပါတယ်ပြလို့ရှိရင်အခုကျွန်တော်တို့ဒီ sign in ဆိုစာလေးကိုကြည့်လိုက်မယ်ဆိုလို့ရှင်ပေါ့နော်ဒီ color ဆုံးတဲ့နေရာနဲ့ sign in စာနဲ့အရန် cut နေတာကိုတွေ့ရမှာဖြစ်ပါတယ် sign in ကတော့သူကတော့ content ဖြစ်တယ်ပေါ့နော်ဒီ content နဲ့အဲ့ color ဆုံးတဲ့နေရာရဲ့ကြားကအကွာအဝေးကကျွန်တော်ဟို css box mode မှာရှင်းပြထားတဲ့အတိုင်းဘာဖြစ်မလဲဆိုလို့ရှင် padding ဖြစ်ပါတယ်
ဥပမာဒီမှာကြည့်လိုက်မယ် content ကကျွန်တော်တို့ရဲ့ sign in ဆိုတဲ့စာလေးဖြစ်ပါတယ် content နဲ့ပေါ့နော်အခုကျွန်တော်တို့ border ကိုဖြတ်လိုက်ပြီမဲ့လည်းအခုဒီမှာ border ကိုဘယ်မှာရှိလို့ကျွန်တော်တွေးလို့ရလဲဆိုတော့ဒီ background color လေးဆုံးသွားတဲ့နေရာလေးမှာ border လေးရှိတယ်လို့ကျွန်တော်တွေးလို့ရပါတယ်အဲ့ဒီ borderရှိတဲ့နေရာနဲ့ဒီ content ရဲ့ကြာ padding လေးဖြစ်ပါတယ်ကျွန်တော်တို့ဒီ messenger.com ဆို website မှာပြန်ကြည့်လိုက်မှာဆိုလို့ရှိရင်ဒီ cloud ရဲ့ css ကိုပြန်ကြည့်လိုက်ပါသူ့ကိုဒီအောက်မှာသူ padding တန်ဖိုးလေးပေးထားတာကိုတွေ့ရမှာဖြစ်ပါတယ်တကယ်လို့ဒီ padding တန်ဖိုးကိုဒါမျိုး၃ခုပေးထားတယ်ဆိုလို့ရှိရင်သူကဘာကိုဆိုလို့ခြင်းတယ်ဆိုလို့ရှိရင်ပထမဦးဆုံးကသူကအပေါ်က padding top ကိုဆိုလို့ခြင်းဖြစ်ပါတယ်ပြီးလို့ရှိရင်အလယ်ကကျတော့သူကဘယ်နဲ့ညာနဲ့ကိုဆိုလိုခြင်းဖြစ်ပါတယ်ပြီးလို့ရှိရင်နောက်ဆုံးကဟာကသူက padding bottom ကိုဆိုလိုခြင်းဖြစ်ပါတယ် padding ကိုအမျိုးမျိုးရေးလို့ရပါတယ်ဥပမာအနေနဲ့ကျွန်တော်တို့ Google မှာ padding shorthand လို့ကျွန်တော်ရှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာ W3 school မှာအမျိုးမျိုးရေးလို့ရအကြောင်းကိုသူဒီမှာပြထားပါတယ်ဥပမာအနေနဲ့ဒီမှာ padding ကိုတန်ဖိုး၃ခုတမျိုးရေးထားလဲဆိုလို့ရှိရင်ပထမဥစ္စာကသူက top အတွက်အလယ်ကဟာညာနဲ့ဘယ်အတွက်နောက်ဆုံးကဟာ bottom အတွက်ဖြစ်ပါတယ်ဒါဆိုလို့ရှိရင်အခုဒီ pattern ကိုကျွန်တော်တို့ရဲ့ HTML element မှာကျွန်တော်တို့မြန်မာဆိုတဲ့ element မှာရေးထည့်ကြည့်အောင်ပါသူ့ကို20 pixel 20 pixel 3ရပေးပါတယ်ကဲဒါဆိုရင်ကျွန်တော် pattern လို့ရေးလိုက်ပါမယ်ပြီးလို့ရှိရင်ပထမဦးဆုံးက top က nit pixel ပြီးလို့ရှိရင် space ပြီးလို့ရှိရင်ညာနဲ့ဘယ်ဘက်ကအစား20ပြီးလို့ရှိရင်နောက်ဆုံးကဟာတော့ bottom က3ရဖြစ်ပါတယ်။3ရဆိုလို့ရှိရင်နောက်မှာ pixel ရေးလိုက်ရတယ်မရေးလိုက်ရကိစ္စမရှိပါဘူး။ကျွန်တော်ရေးလိုက်ရပါတယ်။ဒါမျိုးပိတ်လိုက်ပါမယ်ပြီးလို့ရှိရင် save လိုက်ပါပြီးလို့ရှိရင်ကျွန်တော်တို့ရဲ့ HTML ကိုပြန်သွားပါပြီးလို့ရှိရင်ကျွန်တော်တို့ရဲ့ button ကဒါမျိုးလေးလုံးလာတော့တွေ့ရမှာဖြစ်ပါတယ်။ဒါပေမဲ့ဒါနဲ့တိတ်ပြီးတော့မတူသေးဘူးပေါ့နော်။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီ button မှာနောက်တစ်ခုရှိတာသူ့ကို font size ဘယ်လောက်ပေးထားလဲဆိုလို့ရှိရင် font size ဘယ်လောက်ပေးထားလဲကျွန်တော်ဒီမှာကြည့်လိုက်မယ်ဆိုရင်16ပေးထားပါတယ်။ကျွန်တော်တို့ရဲ့ button ကိုလည်း font size 16ပေးကြည့်ရအောင်ပါ။ font size font ပြီးလို့ရှိရင် size 16 pixel ပေးကြည့်ရအောင်ပါ။တစ်ဆယ်မဟုတ်ပါဘူး16 pixel ပေးကြည့်ရအောင်ပါ။ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ HTML ကိုပြန်သွားပါ။ပြီးလို့ရှိရင်ကျွန်တော် button ကဒါမျိုးကြီးလာတော့တွေ့ရမှာဖြစ်ပါတယ်။ဒါပေမဲ့တစ်ခုရှိသေးတာဘာရှိလဲဆိုရင်ကျွန်တော် button ကဒါနဲ့ကြည့်ရင်တိတ်မတူသေးပါဘူး။ဒီ button ကိုနောက် property တစ်ခုပေးထားသေးပါတယ်။အဲ့ဒါဘာလဲဆိုလို့ရှိရင်ဒီ height ဆိုတော့သူ့ရဲ့အမြင့်ကိုပေးထားတယ်ပါတယ်။ကဲဒါဆိုရင်ဒီ height ဆိုတော့ဟာကို40 pixel ပေးထားပါတယ်။အဲ့ဒါကိုကျွန်တော်အနေနဲ့ဒီမှာသူ့ကို height 40 pixel ပေးလိုက်ပါမယ်။ပြီးရှင်ပေးလိုက်ပါမယ်။ပြီးရှင် save လိုက်ပါပြန်ပြန်သွားလိုက်ပါ။ဒါဆိုလို့ရှိရင်ကျွန်တော် button ကဒါမျိုးပေါ်လာတော့တွေ့ရမှာဖြစ်ပါတယ်။အရန်ကြီးနေတာဘာဖြစ်လို့ဆိုရင်ကျွန်တော်ဒီမှာ zoom လေးကိုတော်တော်လေးအကုန်လုံးမြင်အောင်ပေါ့နော်ချက်ထားလို့ဖြစ်ပါတယ်။ဒါကိုကျွန်တော် reset လုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော် button လေးကဒါမျိုးလေးရှိနေတာကိုတွေ့ရမှာဖြစ်ပါတယ်။ဒါဆိုလို့ရှိရင်တော့ဒီ button လေးနဲ့တော်တော်လေးဆင်သွားပြီပေါ့နော်။တခုရှိတာကျွန်တော်တို့တုံးတဲ့ font အမျိုးအစားနဲ့သူတုံးထားတဲ့ font အမျိုးအစားမတူသေးလို့ဖြစ်ပါတယ်။အဲ့ဒါနောက်အချိန်ရှိလို့ရှိရင် basic ကျွန်တော်ကြည့်သွားရအောင်ပါ။အခုတော့ဒီ video လည်းအရင်ရှည်သွားတယ်တော်ကြောင့်မလို့ကျွန်တော်ဒီမှာပဲရက်လိုက်ပါမယ်။နောက် video မှာတော့ကျွန်တော်တို့အနေနဲ့ပို့ပြီးတော့မှဒီ logo နဲ့ menu တွေကြားမှာပေါ့နော်။ဒီလိုမျိုး space လေးခံကြည့်မယ်ပြီးလို့ရှင်သွားထောက်လိုက်ရင် line လေးပေါ်လာမယ်ပြီးလို့ရှင်တို့ရဲ့ကြားမှာလည်း margin လေးတွေပေးပြီးတော့မှာပေါ့နော်ကျွန်တော်တို့ဒီ html လေးကိုဒီ messenger.com နဲ့တူအောင်ကျွန်တော်ဆက်ပြီးတော့တိဆောက်သွားကြအောင်ပါအခုလို m square programming ကိုကြည့်ရှုပေးတဲ့ကျေးဇူးများတင်ပါတယ်